ကမ္ဘာမှာဖြစ်ပေါ်နေတဲ့ကိုဗစ်ရောဂါကြောင့်ပြည်တွင်းစီးပွားရေးလုပ်ငန်းတွေအပေါ်တက်ရောက်မှုတွေရှိနေပါပြီ။မြန်မာနိုင်ငံဟာလုံအားကိုအခြေပြုပြီးစက်မှုကဏ္ဍဖွံ့ဖြိုးအောင်ဆောင်ရွက်နေတာကြောင့်လက်ရှိကိုဗစ်ရောဂါကြောင့်စက်မှုကုန်ထုတ်လုပ်ငန်းတွေမှာကြီးမားတဲ့တက်ရောက်မှုတွေဖြစ်ပေါ်ခဲ့တယ်လို့စီးပွားရေးသုတေသနဆောင်ရွက်သူတွေကဆိုပါတယ်။နိုင်ငံတကာနဲ့ဒေတာတွေမှာဈေးကွက်ပြန်လည်ရှင်သန်ဖို့အခွင့်အလမ်းနေတာကြောင့်ပြည်တွင်းစီးပွားရေးဟာပုံမှန်ရိုင်းနဲ့လာပြီးအလုပ်လက်မဲ့တွေပုံများလာနိုင်တယ်လို့စီးပွားရေးပညာရှင်ဒေါက်တာဇော်ဦးကပြောပါတယ်။ဒီဘာရေးလုပ်ငန်းတွေဒီဖြည်းဖြည်းနဲ့ပဲပို့ပြီးတော့ရိုင်းလာပြီးတော့လဲပြူသွားမယ်အလားအလာပဲရှိတယ်လို့တွက်ဆလို့ရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံတကာမှာရောဒေသတွင်းမှာရောကျွန်တော်တို့ပြည်တွင်းမှာရောဈေးကွက်တွေပြန်လည်ရှင်သန်မှုဆိုတဲ့အခွင့်အလမ်းကတော်ကြီးနည်းနေသေးတာကိုတွေ့ရပါတယ်။အဲဒါကြောင့်မလို့ဒီအလုပ်လက်မဲ့ပြဿနာဟာမနေနဲ့အမြန်ပေါ့နော်ဖြစ်လာနိုင်တယ်လို့တွက်ဆလို့ရတယ်။အလုပ်သမားတမန်ကအဖွဲ့ကြီးတွေရဲ့စစ်တမ်းတွေ့ရှိချက်အရအထက်ရုပ်ကဏ္ဍတစ်ခုထဲမှာပဲအလုပ်လက်မဲ့ဥယျာ6000နီးပါးရှိပြီလို့သိရပါတယ်။အဆိုပါရေတွက်ဟာအစိုးရရဲ့ဥပဒေပေါင်းအတွင်းမှာမှတ်ပုံတင်ထားတဲ့လုပ်ငန်းအကြီးစားတွေမှာတက်ရောက်ခဲ့တာဖြစ်တယ်လို့အသေးစားနဲ့အလက်စားလုပ်ငန်းတွေမှာလည်းအလုပ်ကင်ဆုံးရှုံးသူတွေပုံမှန်များပြားနိုင်တဲ့အနေအထားမှာရှိတယ်လို့ပညာရှင်တွေကသုံးသပ်ပါတယ်။အချို့ဆက်ရုံအလုပ်ရုံတွေမှာအလုပ်သမားလျှော့ချရမှာလုံထုံးလုံနီးမညီတာတွေအလုပ်သမားအကျိုးဆောင်ရွက်နေကြတဲ့အလုပ်သမားတမကတွေကိုဥတီပြီးလျှော့ချရနာစေတာတွေလည်းတွေ့ရတယ်လို့ဒေါ်ခိုင်းသာအောင်ကပြောပါတယ်။ဒီကာလမှာကျွန်တော်တို့အလုပ်သမားတမကဒီတိုက်တက်ထားပြီးတော့မှတိုက်ခိုက်ခြင်းခံရရတဲ့ဆိုတာကိုလည်းကျွန်တော်တို့သွားတွေ့ရတယ်ပေါ့နော်။အတချို့ဆိုင်ရုံတွေမှာကြတော့လေတကယ်ဟိုမှဒီပိတ်မတက်နိုင်တော့ဘူးဆိုရင်ပိတ်သွားတဲ့ဆိုင်ရုံတွေရောတို့တို့ဟိုတွေ့ရတို့အဲ့လိုမဟုတ်ခဲနဲ့တမကရှိတဲ့ဆိုင်ရုံတွေကြတော့တို့ကယာယီပိတ်ချင်တာအကုန်လုံးတို့ရောကျေးပေးလိုက်ပြီးတော့မှအလူသိနဲ့ပြန်ရမ်းမယ်ဆိုတော့ချင်းကမှုမျိုးကိုကျမတို့တို့တွေ့ရတယ်ပေါ့နော်တို့ဒါကလည်းတို့ဒီလူတွေတိုက်ကက်ထားပြီးတော့လုံသားရင်ရရှော့ချရတဲ့ထဲမှာတို့တို့ပါဝင်နေရတွေ့ရတယ်ပေါ့နော်လက်ရှိအခြေအနေမှာအလုတ်ရနာခံရတဲ့အလုတ်သမားတွေဟာအခက်အခဲတွေကြုံနေကြရပြီးအခြားဆက်ယုံတွေမှာလည်းအလုတ်တစ်ရရှိဖို့ကြိုးစားနေရဆဲပဲလို့ယုံအမ်းမြန်မာအထက်ချုပ်ဆက်ယုံမှာအလုတ်ရနာခံရတဲ့မတ်မြင့်တက်လည်းကပြောပါတယ်။ဟောကျမတို့အနေနဲ့ကတော့ပေါ့နော်ဒီအလုတ်သမားတွေကဒီလိုမျိုးဟိုကိုအများနဲ့လုံနေကြပေါ့နော်ဆက်ယုံမှာဟိုအဆင်ပြေတယ်လေးပါပဲဖြစ်ဖြစ်အခုလိုမျိုးဟိုဒီလိုမျိုးကာလမှာလည်းလှုပ်ရှားဝမလွယ်ဘူးလေရမ်းခက်ခဲတယ်။အဲ့တော့ဒီချိန်မှာအခုလက်တလောကြီးပေါ့နော်ဟိုဘုံစားကြီးလူလျှော့လိုက်တယ်ဆိုတဲ့အခါကျတော့တခြားလို့ဆိုတာရှာလို့မရဘူးအဲ့တော့တော်တော်အခုအလုပ်သမားတွေကခက်ခဲဖြစ်နေပါအလုပ်ရနာခံရသူတွေအနေနဲ့လုံထုံးလုံနီးနဲ့မညီတဲ့ရုပ်ကြီးငွေတွေကိုလက်ခံပြီးသဘောတူရတဲ့အနေအထားရှိတယ်လို့စင်ကားမြန်မာအလုပ်ယုံမှာအလုပ်ရနာခံရတဲ့ကိုနီဇော်ဦးကပြောပါတယ်ရုပ်ကြီးနဲ့နာကြီးနဲ့ပတ်သက်လို့တော့အလုပ်ရှင်ကဘယ်လိုမျိုးအလုပ်သမားတွေကိုအကြက်ကင်လဲဆိုတော့ကျွန်တော်တို့ရခင်ပေးမြဖြစ်တဲ့ကြွမ်းကျင်ကြီးတွေ၊ဂျမန်ကြီးတွေဒီထုတ်လုံးမစုကြီးတွေမပေးတော့ဘူးအပိတော့ပဲနဲ့သူကထားခဲ့ရမယ်။ကျင်းနေယူမကျင်းနေမယူနေဆိုတော့အလုံသမားလေးမှာကစာဝတ်နေအခက်အခဲရှိတော့ဒီပေးတူတူပေးတဲ့အခြေခံလာတာလေးနဲ့အခြေခံလာတာတဝက်ပေါ့နော်။အဲ့ဒီဟာလေးကိုပဲယူသွားကြရတာပေါ့ကတော့တော့ COVID-19 ကြောင့်အလုံလက်မဲ့ဖြစ်ခဲ့ရတဲ့အထက်ချုပ်အလုံသမားတွေဟာဥရောပတမကအရေးပေါ်ရန်ငွေဖြစ်တဲ့မြန်ကူမှတဆင့်ယူရို5တန်းမြန်မာကျပ်ငွေ 9.9 ဘီလီယံကိုငွေကြေးကူညီထောက်ပံ့မှုရရှိလျက်ရှိတယ်လို့သိရပါတယ်။မေလတရမစတင်ကမြန်ကူပနမချီလန်အဖြစ်ငွေကြီးပံ့ပိုးမှုတွေပြုလုပ်ခဲ့ပြီးဇွန်လ2ရက်မှာအလုတ်သမား12,000ကျော်အတွက်မြန်မာကျပ်ငွေတန်ပေါင်း1,000ကျော်ပံ့ပိုးပေးခဲ့ပြီးဖြစ်တယ်လို့ EU မြန်ကူကသတင်းထုတ်ပြန်ထားပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့သတ်မှတ်ချက်အကြံပြုချက်တွေနဲ့အညီလိုက်နာဆောင်ရွက်မှုရှိမရှိသက်ဆိုင်ရာပူးပေါင်းအဖွဲ့ဆက်ယုံအလုံယုံအလုံဌာနတွေကို April 20ရက်မှာစတင်ကစတင်စစ်ဆေးနေကအဆိုပါကာလအတွင်းယာယီအလုတ်ရနာခဲ့ရတဲ့လူမှုဖူလုံရေးကြီးထုတ်ဝင်ထားတဲ့အလုတ်သမားတွေကိုလုခလာသားရဲ့40ရာခိုင်နှုန်းကိုလူမှုဖူလုံရေးအဖွဲ့ကထောက်ပံ့ကူညီပေးနေကြောင်းသိရပါဗျ။မေလ24ရက်အထိစက်ရုံအလုပ်ရုံအလုပ်ဌာန156ခုရှိအလုပ်သမား26,305ဦးကိုလူမှုဖူလုံရေးထောက်ပံ့ကြေးကျပ်တန်း960ခန့်ခွင့်ပြုပေးထားကြောင်းအလုပ်သမားဒူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနကသိရပါဗျ။အထက်ချုပ်လူစက်ရုံအလုပ်ရုံတွေမှာအလုပ်သမားရှော့ချခံရမှုတွေဖြစ်ပေါ်နေသလိုကုမ္ပဏီဝန်ထမ်းတွေအနေနဲ့လည်းလက်ရှိအနေအထားမှာအလုပ်တစ်လျှောက်ထားမှုတွေပုံမှန်မြင့်တက်လာတယ်လို့အလုပ်ကင်အေဂျင်စီလုပ်ငန်းတွေကသိရပါဗျ။ဧပြီနောက်ပိုင်းကာလနဲ့လက်ရှိမေလအတွင်းမှာအလုတ်လျှောက်ထားသူဥယေပုံမှန်မြင့်တက်လာတာကိုတွေ့တယ်လို့ My World Carrier မှအလုတ်ကန်ရှောက်ဖို့ရည်အကြံပေးကိုရဲရင်မင်းကပြောပါတယ်။မတ်လအကောင်မှာကိုဗစ်ဖြစ်လိုက်တယ်ဆိုတော့ဟိုဧပြီမှာရှိတဲ့ဒီတကြံကာလရဲ့ဒီကိုဗစ်ကပေါ့ဟိုတိုက်ဆိုင်သွားတဲ့အခြေအနေကြောင့်ပေါ့နော်ကျွန်တော်တို့အရင်တော့ထက်ဆိုင်တော့နည်းနည်းလေးပို့ပြီးတော့ဒီအလုတ်ကင်နဲ့ပတ်သက်ပြီးတော့ပို့ပြီးတော့ရော့ကျသွားတာလေးတော့ဟိုတွေ့ရတယ်ပေါ့နော်အဲကျွန်တော်တို့ကုမ္ပဏီအနေနဲ့ဆိုရင်ဒီပြီးခဲ့တဲ့ April လောက်ကဆိုလို့ရှိရင် 30 ရာခိုင်နှုန်းလောက်အထိကိုကျွန်တော်တို့ကျသွားတယ်ပေါ့နော်ဒီမေလမှာဆိုလို့ရှိရင်ကျွန်တော်တို့အလုတ်လျှောက်တဲ့သူဥယေတွေပို့ပြီးများလာတယ်အဲနောက်ပြီးရာခိုင်နှုန်းအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့50ရာခိုင်နှုန်းလောက်အထိပြန်တက်လာတာကိုတွေ့ရတယ်ပြီးတော့ခံပန်းကြီးအားဖြင့်ကျွန်တော်တို့ကျော်လာလောက်ဆိုလို့ရှိရင်တော့80ရာခိုင်နှုန်းလောက်အထိကျွန်တော်တို့ထပ်ပြီးတိုးတက်လာနိုင်ခြေရှိတယ်လို့တော့ကျွန်တော်တို့ခံပန်းရတယ်ပေါ့နော်လက်ရှိအလုတ်လျှောက်ထားသူတွေအနေနဲ့ခရီးသွားကဏ္ဍဟိုတယ်လုပ်ငန်းအင်တာနက်စားပွဲပေးတဲ့နယ်ပယ်စီးပွားနဲ့ပတ်သက်တဲ့လုပ်ငန်းတွေအွန်လိုင်းကနေစီးပွားရေးလုပ်တဲ့ e-commerce လုပ်ငန်းစတာတွေမှာပုံမှန်စိတ်ဝင်စားလာကြတယ်လို့ My World Carrier မှသိရပါဗျ။အ
ซูยานี่เนี่ยโควิดยอกาจังจำไม่รู้อุจจาระสังเวยนี่เดี๋ยวมันจะเกี่ยมาเป้ซีบอยกันนะกูเปลี่ยนเลนเลนทูบูจูด้าเลยไม่รู้มีอะไรจังตอนนั้นซูก็ต้องได้เปลี่ยวสุบโอ้โควิดกับพี่ก็รอดข้ามาจนรู้ตัวว่ามันมาจมูกเลยกับพี่พี่เด็กจะเอาตัวยี่กูจีมาไว้ทุกทีเพียงที่จำไม่เตียงหูเดชานี่จะซีบอยเตียงหัวปูบิโอจีมาเลยใจสาวด้วยเห็นมาจนรู้ในงานโอชัวก็รู้เนาะอุลโลโลเซมารอดพี่ดูเรียจำไม่ไอ้ตัวเลวาเช่กูอุจาร์บีวิชาวันนี้เลยเชื่อไม่พี่บ้างไอ้เราเมื่อจากเกมาเลยสิบวันยี่เป็นนั่นนั่นทุกทีเราไม่บูเลยอาจจะมุสัยจูซาตัวเล็กไม่รู้จังหวะเล่นยากสิบวันกันนะฮะเจ็บยันไอ้ตัวมีมีดูอันนี้เนี่ยสิบวันลงงานเนี่ยมีเปลี่ยนพื้นบูเลยจังมีล่าสุดด้วยป่ะมะสาธารณลงงานชื่อเนี่ยตัวส่งยามาในงานนี้แต่ไม่เอาปกติองค์สันสุจิกาพิโอบาร์เลยก็สิบวันลงงานเนี่ยเปลี่ยนเลยป่ะมะพี่แล้วก็ดีสาธารณสังคมโซลูชันตัวเราอารมณ์จิตใจมีโซลูชันสาธารณสังคมเป็นเช่นนี้ไม่พบกันเนาะที่สิบวันแบบมาป่าวินิราสาธารณสังคมเป็นเช่นพี่เลยเราใช้มาลุกเดลุกตมาลีดีสิเลยสาธารณสังคมนี่เราเวเร่กงบิสิเลยเวเร่ดูแลเลยสิเลยเสสก็มีอะไรไปเอจามลูซาบิโอเลปัสเซจเนเลปัสเดคามาเลยลุงลุงชงชงเนี่ยเลปัสเซจเนมีมาไหนไงมาลูกกันคนเลยมีอะไรชาบีไหนเนี่ยลุงงาฮะเทเจ้าลุงงาพี่บาร์เลยမြန်မာနိုင်ငံအထက်ချုပ်လုပ်ငန်းရှင်များအသင်းရဲ့စီးပွားရေးအရမြန်မာနိုင်ငံရဲ့အထက်လေးဒီပူမူဟာ2012ခုနှစ်မှာအမေရိကန်ဒေါ်လာတန်900ကနေ2018ခုနှစ်မှာအမေရိကန်ဒေါ်လာ 4.6 ဘီလီယံအထိမြင့်တက်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့ COVID-19 ကရဲ့ကြောင့်ဆက်ယုံတချို့ပိတ်ခဲ့ရတယ်လို့ဆက်ယုံအလုပ်သမားပေါင်း 8,000 နီးပါးအလုပ်လက်မဲ့ဖြစ်သွားပြီးတခြားအလုပ်ဌာနကအလုပ်သမားတွေနဲ့ပေါင်းလိုက်ရင် 36,000 ပတ်ဝန်းကျင်ရှိရဲလို့အလုပ်သမားဒူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနကသိရပါတယ်။အဲ့ဒီအထက်မှာတော့ပြည်ပကပြောင်းဝင်လာတဲ့အလုပ်လက်မဲ့တွေရဲ့အရေးအတွက်မပါသေးပါဘူး။ဒါကြောင့် COVID-19 အလွန်မှာအလုပ်လက်မဲ့ပြဿနာနဲ့စီးပွားရေးပြန်လည်ဥမော့လာဖို့အတွက်နိုင်ငံတော်အစိုးရအနေနဲ့အရေးကြီးဆောင်ရွက်သွားရမှာဖြစ်တယ်လို့နိုင်ငံရဲ့စီးပွားရေးနဲ့အလုပ်သမားအင်အားစုကိုပြန်လည်တည်ထောင်တဲ့နေရာမှာရေရှည်ဖွံ့ဖြိုးတိုးတက်ဖို့အတွက်အလုပ်ရှင်နဲ့အလုပ်သမားနှစ်ဦးနှစ်ဖက်စလုံးကိုကာကွယ်ပေးနိုင်တဲ့မျှတတဲ့မူဝါဒတွေရှိဖို့ကလည်းအရေးကြီးကြောင်းစီးပွားရေးကျွမ်းကျင်သူတွေကတုံ့တက်မှုတွေရှိနေပါတယ်ခင်ဗျာ။